မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့စက်တင်ဘာလ3ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ဂရနီဘီဒီမော့ဆိုမြို့နယ်တဲကရွာနဲ့ရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုဂရနီပူပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။ညောင်လေးပင်ခရိုင်မုံမြို့နယ်တဲကတစ်ချစိတ်စခန်းကို KNLA တပ်ဖွဲ့တွေကဝင်ရောက်သိမ်းပိုက်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ဂရနီစစ်ဘေးရှောင်တွေကိုလုံခြုံမှုမရှိဘဲနေရက်ပြန်မပို့ဖို့ထိုင်းလူ့ခွင့်ရေးကော်မရှင်ကတောင်းဆိုလိုက်ပါတယ်။မုံပြည်နယ်မှာကလေးတွေအကြအဆုတ်ရောင်ရောဂါဖြစ်ပွားနေပြီးဆေးပြက်လက်မှုတွေကပိုပြီးတော့ခက်ခဲစေတဲ့အကြောင်းသတင်းပူချန်နဲ့ဂရနီပြည်နယ်ထဲမှာစစ်ကောင်စီကထိုးစစ်တွေဘာလို့အပြင်းထန်ဆင်နွှဲနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါ रे အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကယားပြည်နယ်ခေါ်ဂရနီပြည်ဒီမော့ဆိုမြို့နယ်အတွင်းဒဲစုလဲနဲ့ပူဖားကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုတော်လှန်ရေးတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးလက်နက်ခဲယံအမြောက်များကိုလည်းတင်ဆေးရမိခဲ့ပါတယ်။မနေ့ကစက်တင်ဘာလ၂ရက်နေ့မနေ့ပိုင်းမှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ဂရနီတပ်မတော် KAC ရေချုပ်ပုံမူကြီးဘုံနိုင်ကကန္ဒရာရီတိုင်းကိုပြောပါတယ်။တိုက်ပွဲတွင်စစ်ကောင်စီဘက်ကစေကနန်းထိတေဆုံတဲ့အပြင်တော်လှန်ရေးတပ်ဖွဲ့ဘက်ကလည်းထိခိုက်တေဆုံမှုတွေရှိတယ်လို့ပြောပေမဲ့အတိအကျကတော့ကန္ဒရာရီတိုင်းကိုမပြောပါဘူး။အဲ့ဒီတိုက်ပွဲတွင်တော်လှန်ရေးတပ်ဖွဲ့ဘက်ကဂရနီတပ်မတော်တပ်ရင်းငါဂရနီမျိုးသားများကကွယ်ရေးတပ် KNDF ဘူဟာလေးတီမော့ဆိုပြည်သူ့ကကွယ်ရေးတပ် DMO PDF ဂရနီပြည်သူ့ကကွယ်ရေးတပ်ဦးကလလာတာတို့ပါဝင်ခဲ့ပါတယ်တေးစုလဲနဲ့ဖူဖားချေးရွာဟာပြီးခဲ့တဲ့2022ခုနှစ်မတ်လအတွင်းစစ်ကောင်စီတပ်ကမိုးပြဲမြို့နယ်ကနေတဆင့်ထိုးစစ်ဆင်လာပြီးလာရောက်တပ်ဆွဲတဲ့နောက်ပိုင်းတော်လန်ရေးတပ်ဖွဲ့တွေဘက်ကမကြာခဏဆွတ်လို့ဝင်ရောက်တိုက်ခိုက်ပေမဲ့အခုအခါမှာစခန်းသိမ်းနိုင်ခဲ့တာဖြစ်ပါတယ်ကရင်မြို့သားအစည်းအဝေး KNU တက်မဟာ3ထိန်းချုပ်နယ်မြေညောင်လေးပင်ခရိုင်မုံမြို့နယ်အတွင်းမှာရှိတဲ့တစ်ချာစိတ်စစ်ကောင်စီတပ်စခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ကဝင်ရောက်တိုက်ခိုက်သိမ်းပိုက်လိုက်ပါတယ်စစ်ကောင်စီရဲ့မုံမြို့မှာရှိတဲ့တစ်ချာစိတ်တပ်စခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့အကြောင်းစက်တဘာလ2ရက်နေ့မနေ့တုန်းက KNLA ပူးပေါင်းတပ်ဖွဲ့ကထုတ်ပြန်ခဲ့ပါတယ် KNLA အပါအဝင်ကရင်အမျိုးသားကာကွယ်ရေးတပ် KNDO နဲ့တခြားတော်လှန်ရေးအင်အားစုတွေပါဝင်ဆင်နွှဲတဲ့အဲ့ဒီတိုက်ပွဲကိုတော့ဩဂတ်စ်လ31ရက်နေ့ကလေးကဝိုင်းပိတ်တိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်တိုက်ပွဲအတွင်းမှာတော့စစ်ကောင်စီဘက်က15ရက်သေဆုံးပြီးတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေဘက်ကလည်း2ရက်ကြာဆုံးခဲ့တယ်လို့ဆိုပါတယ်နှစ်ဖက်တိုက်ပွဲဖြစ်ပွားချိန်စစ်ကောင်စီဘက်ကဒေသခံတွေနေတဲ့ရဲရွာတွေနေအိမ်တွေစာတင်ကျောင်းတွေနဲ့ဆေးရုံတွေရှိတဲ့ဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အပြင်ဝေဟင်ကနေလည်းလေယာဉ်နဲ့ဗုံးကျဲတိုက်ခိုက်ခဲ့သေးတယ်လို့ KNU ဘက်ကပြောပါတယ်တခြားစစ်စခန်းမှာတက်ဆွဲနေထိုင်တဲ့စစ်ကောင်စီရဲ့ခြေလင်းတပ်ရင်းအမှတ်439အမှတ်60နဲ့ခြေမြန်တပ်ရင်းအမှတ်350အမှတ်351တပ်ရင်းတွေဖြစ်ပြီးအဲ့ဒီတပ်ရင်းတပ်ဖွဲ့တွေဟာဒေသအတွင်းသွားလာတဲ့ကျေးလက်ဒေသခံတွေကိုစစ်ဆေးမေးမြန်းတာတွေလူထုတွေရဲ့ပစ္စည်းတွေကိုသိမ်းယူတာတွေကိုအမြဲလုပ်နေတယ်လို့ KNU နဲ့ဒေသခံတွေက KIC ကိုပြောဆိုထားပါတယ်စကိုင်းတိုင်းကလင်းမြို့နယ်အတွင်းမှာစစ်ကောင်စီလက်အောက်ခံဖြစ်တာဝန်ထမ်းဆောင်ပြီးကျောင်းဖွင့်နေတဲ့ကျောင်းဆရာ၃ဦးကိုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်နဲ့တရားစွဲဆိုနိုင်ဖို့စီစဉ်ဆောင်ရွက်နေတယ်လို့အာဏာသိမ်းစစ်ကောင်စီကိုစန့်ကျင်နေတဲ့ကလင်းမြို့နယ်ပြည်သူ့ရဲတပ်ဖွဲ့ကပြောပါတယ်ပြည်ထောင်စုလူတော်ကိုစားပြုတ်ကော်မတီ CRPH ကအာဏာသိမ်းစစ်ကောင်စီကိုအကြမ်းဖက်အုပ်စုအဖြစ်ကြေညာထားတဲ့အတွက်အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်50နှစ်ကကြည်အရနန်း CDM တွေဟာအဲ့ဒီပုံမှန်တွေကိုကျူးလွန်နေပြီလို့ကလေးမျိုးနယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့ခေါင်းဆောင်ရဲမှူးအောင်ကြီးကခွန်နှွန်းတုံကိုပြောပါတယ်ဩဂုတ်လ9ရက်နေ့ကစစ်ကောင်စီလျှောက်ခံတာဝန်ထမ်းဆောင်တဲ့ကလေးမျိုးအထက်ကကိုကျောင်းအုံစန်းထွန်းမောင်နဲ့ကွန်စွမ်းခိုင်လက်ထောက်မှုပြတို့ကိုကျောင်းရှိမှဖမ်းဆီးထိန်းသိမ်းခဲ့တာပါ။တပြင်ဩဂုတ်လ10ရက်နေ့တုန်းကလည်းကလေးမျိုးနယ်
เจ้ากาเจียวอะไรดังจังโอ้มองมองเข่งกูเลยแล้วเขาเนี่ยเองด้วยเงินยาพันสีเท่งเท่งท้าบาดเลยเด้แต่จังที่จังเสียตรงกูสี่เนี่ยลงชงเยียอกุลันเสียชาวเนี่ยลงอ่ะก็เลี้ยงเนี่ยปิดดูเยียตาพวยตองไปสังกูเลยเปียงอันนั้นแค่บีอาจารย์เพิ่มมุดตาเพียยูบริปมังหาเสนิกาจีเอียอายุตัวเมลูตอนนี้ปิดดูเยียตาพวยกับคนนู้นนี่ลิงกูเปียวจ้าแค่บาดเลย อากูน่าเสียงเกียร์ละก็รู้พี่นายรีดิโอเนี่ยนี่เสียงเทรนด์ซีเซมเป็นเช่นไรที่ซีเซงรู้นี่เสียงยามาสนอเจนยากคนนายสังหามันในการนี้คนนายเข้าที่สังหามันจะทุเรียนตัวมาเป็นไรอากูสับปีรอดเรียนรู้อะไรกูเต้นสับปีตัวมาบ้างพี่เนี่ยเทรนด์ซีเป็นช่างเลยกูลงชมมุ่งมีชีวิตเนี่ยกูยังมาปูปูทั้งลูกคุยกับมีเสียงกับพี่เขาเรื่องอักษรนั่นสักกูยังนี่มาทุเรียนทั้งสูไล่ไปเลยแต่ซีกูรู้กันแล้วว่าดีทั้งเทรนด์ท่านนั้นก็มอลิมยาเทรนด์ไปปู
ဆက်လက်ပတ်ပိုးကူညီဖို့လိုအပ်တယ်လို့ဆိုပါတယ်။ဒီခေတ်လပိုင်းအတွင်းကထိုင်းမြန်မာနယ်စပ်တခြားကတိုက်ပွဲတွေကြောင့်ဂရင်းနီဆစ်ရှောက်ကိုထောက်လေးရာကျော်ဟာထိုင်းနိုင်ငံမဟာဆောင်ခိုင်တဲ့ကယာယီဒုက္ခသက်စခန်းငါးခုမှာခိုလုံနေထိုင်ကြရတယ်လို့ထိုင်းလူ့ခွင့်ရေးကော်မရှင်ကပြောပါတယ်။ဒီမှာငါရဲ့ဒီစစ်တပ်အနာမချုပ်ရင်ပြည်ရေးကတော့ကျွန်တော်ဒီမှာနိုင်ငံထဲမှာရင်းဆို
ဆရှောက်ရေးတွေကိုအဆက်မပြတ်စောင့်ကြည့်နေပြီးဒုက္ခတွေတွေကိုလူသားချင်းစာနာထောက်ထားမှုကူညီပေးဖို့လိုအပ်တယ်လို့ တစ္ဆာယာထိုင်းအင်ဂျင်စီတွေကိုထိုင်းလူခွေရေးကော်မရှင်အနေနဲ့တိုက်တွန်းထားပါတယ်။ဂရီနီပြည်တွင်းမှာလက်တလောတိုက်ပွဲတွေပြင်လေကြောင်းတိုက်ခိုက်မှုတွေကြောင့်ရိတ်ခါပို့ဆောင်ရေးလမ်းကြောင်းတွေပိတ်ဆို့ခံနေရပြီးဒုက္ခတွေပုံမှန်များပြားလာတယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်။ထိုင်းအာဏာပိုင်တွေအနေနဲ့ဆက်ရှောက်တွေကိုလူသားချင်းစာနာထောက်ထားမှုအကူအညီတွေပို့ပေးဖို့နဲ့ဆွေးနွေးညှိနှိုင
humanitarian catch the humanitarian assistance go to know ဟိုတော့ဖြတ်တာနိုင်ဖို့အတွက်ပေါ့နော်အာပေါ့စာအာညီနိုင်မှုတွေကိုလက်ခံပြီးတော့မှအဖြေတစ်ခုကိုရှာဖွေပြီးတော့မှ humanity အာ humanity ဆိုတဲ့လူသားဖြစ်မှုကိုအခြေခံပြီးတော့မှ humanitarian approach နဲ့ခြေကမယ်ဆိုရင်တော့ပို့ပြီးတော့ကောင်းမှုပြီးတော့မှထိုင်းနိုင်ငံအစွတ်တော်လည်းကထိုင်းနိုင်ငံဒီနိုင်ငံသားတွေအတွက်အစ်မတမတ်ပြေကုန်စရာအာနောက်ကဘာမှာပေါ့နော်အာနိုင်ငံနဲ့ကမှာမျက်နှာပွင့်နေသူတို့ကဖြစ်လာပါလိမ့်မယ်အဲ့ဒီတော့ကျွန်တော်တို့မျှော်လင့်နေပါတယ်မဟုတ်ဘူးထိုင်းလူ့အခွင့်အရေးကော်မရှင်ရဲ့ထုတ်ပြန်ချက်မှာတော့သက်ဆိုင်ရာအာဏာပိုင်အရက်ဖက်အဖွဲ့အစည်းထိုင်းကြက်ချင်းဤသည်နိုင်ငံတကာအဖွဲ့အစည်းတွေကိုဒုက္ခသည်တွေအတွက်နေရာထိုင်ခင်းစားနားရိက္ခာအဝတ်ထည်ကျန်းမာရေးစောင့်ရှောက်မှုဆိုင်ရာအကူအညီတွေပေးဖို့အတွက်လည်းပြောဆိုထားပါတယ်။မြို့ပြည်နယ်ထဲမှာလက်ရှိဖြစ်ပေါ်နေတဲ့ရာသီဥတုပြောင်းလဲလာမှုနဲ့အတူလေထုညစ်ညမ်းမှုတွေကြောင့်ကလေးငယ်တွေအများစုဟာအဆုတ်ရောဂါဖြစ်ပွားကူးစက်မှုပြင်းထန်လာတဲ့အတွက်စိုးရိမ်ပူပန်စရာတွေဖြစ်နေတယ်လို့ဆရာဝန်တွေကတန်လွင်ထိုင်းမှုပြောပါတယ်။တစ်ဖက်မှာလည်းဆေးတွေကပြက်လက်နေတော့စိုးရိမ်စရာအခြေအနေမျိုးပိုပြီးတော့ရှိလာတယ်လို့ဆိုပါတယ်။ဒီကြောင့်ကိုတော့ခရစ်စတီနာတင်ဆက်ထားပါတယ်။အဆောက်ရောင်ယောဂါဟာပြီးခဲ့တဲ့လပိုင်းတွေကစပြီးမွန်ပြည်နယ်ရှိမော်လမြိုင်အပါအဝင်မြို့နယ်အများစုမှာယောဂါဖြစ်ပွားကူးစက်မှုတွေရှိလာပြီးအစုလိုက်အပြုံလိုက်ယောဂါဖြစ်ပွားတဲ့အခြေအနေအထိဖြစ်လာခဲ့တာပါဆရာဝန်တူကတော့လက်ရှိဖြစ်ပွားနေတဲ့အဆောက်ရောင်ယောဂါဟာယောဂါကုထိုးဆေးတွေကအစဈေးကွက်အတွင်ပြက်လက်နေတဲ့အတွက်အသက်သေးဆုံးတာတွေအထိရှိလာတယ်လို့တလွင်တိုင်းကပြောပါတယ်အခုပို့ဆိုတာရင်ကျက်နဲ့ရှားကြည့်တဲ့ဆေးပို့ဆိုနေရတယ်လူရောမတော်တော့တော့အဆုံးအောင်ယောဂမျိုးပေါ့နမူမီယာလိုယောဂမျိုးရယ်အဲကလီတဲ့ယောဂပဲဘယ်နဲ့ညက်ပုံလဲဒီပေါ့ခဏလေးရာဒီဘူးအရင်ပြည့်တဲ့ကြောင်းလေလို့ခဏလေးခံစားရမျိုးပေါ့အဆုံးရောင်တယ်နမူမီယာဝင်တယ်အရင်ရည်တော့ဆောင်းဝင်ရတာကလီအဆုံးအောင်ယောဂသတော်များကလီအားလုံးဒီပေါ့ဖြစ်ရတယ်ခါနဲ့တချို့တွေလောက်ပဲဖြစ်တယ်
တနင်္ဂနွေကရှိတဲ့ကလေးတို့ကိုခံနေတဲ့ကလေးလာလို့ဖြစ်တယ်။ဒီနေ့ကတော့ပြည်ထောင်ဖြစ်တယ်လက်ကြည့်တော့။အာကလေးအားလုံးကြီးပေါက်ခံစားနေရတယ်ကွာ။အဲကလေးကြီးတက်စီလို့အမျိုးဆိုလို့ရှိရင်ထိုးပြီးတဲ့ပါကြောင့်မျိုးဆိုလို့ရှိရင်ဟိုဒီဘောမရှိသလောက်ဖြစ်တယ်။အသက်ဆုံးရမှုလည်းရှိတယ်များတယ်။ဒီပြည်ကဒါမှမတော့တာမသိတာ။အသက်ဆုံးရမှုလည်းများတယ်ရှိတယ်ကွာ။အဆောက်အအုံယောဂါကြောင့်ကလေးစေယုံစေကံတွေမှာကလေးငယ်လူနာတွေပြည့်ကျက်တဲ့အထိဖြစ်ပွားနေသလိုပြီးခဲ့တဲ့လတုန်းကလည်းအဆောက်အအုံယောဂါကြောင့်ရန်ကုန်မြို့ရှိပုဂ္ဂလိကစာသင်ကျောင်းတချို့ယာယီကျောင်းပိတ်ကျောင်းကျဉ်းညာတာတွေရှိခဲ့ပါတယ်။လက်ရှိဖြစ်ပွားနေတဲ့အဆောက်ယောဂါဟာအရင်ကကလေးငယ်တွေမှာဖြစ်ပွားမှုနှဲပေမဲ့အခုအခါမှာတော့အဖြစ်များပြီးသေဆုံးမှုတွေပါရှိလာတာကြောင့်ကလေးငယ်တွေကိုအထူးဂရုစိုက်ကြဖို့ဆရာဝန်တွေကတိုက်တွန်းတာပါ။ဆရာဝန်တူကလည်းအဆောက်ယောင်ယောဂါဟာကိုဗစ်ယောဂါလိုမျိုးလေကနေတဆင့်ကူးစက်တာတွေရှိနေသလိုယောဂါဖြစ်ပွားတဲ့ကလေးတွေဟာရင်ကျက်ရှူစေးတွေပါရှူနေရတယ်လို့ပြောပါရတယ်။အဲကျောင်းလုံးတော့ပြင်းနေကူးတယ်လေဒီမတန်တာနဲ့ကူးတယ်။နောက်ကလေးတွေမုန်းမိအေးမိရတယ်ဆောက်ရှာပြီးလို့ရှိရင်ဒီနမိုနီယာပိုးအောင်ဝင်လာတာ။ဒါလေးနဲ့ကူးတာပဲအဲပုံးနဲ့ပဲတော့ကိုဗစ်တော့ကိုလည်းပိုးလာတယ်ကွာဒီကောင်အဲ့လက္ခဏာလေးဤတော့အတိုင်းပဲရှိတယ်အစာကြည့်တယ်ကလေးတွေချောင်းဆုံးများတယ်မောတယ်ကိုဗစ်တော့လည်းကျွန်တော်တို့မစ်တော့တာအတိအကျပြောနေတာလက္ခဏာတော့တူနေတယ်ကျွန်တော်တို့အတိအကျပြောကြတာမစ်တော့လို့မပြောတော့ဘူးခင်ဗျာဒီနေ့ကျတော့ရှိတယ်ဒီတော့ပုံစံဖြစ်နေတယ်ဒီကောင်ကလေးကိုတားထိုက်တာပေါ့ခါတိုင်းအတုံးကကလေးကမတည်းမရှိလိုက်တာအဲလိုကတော့ဒီနှစ်ပတ်တစ်ပတ်တော့နှစ်ပတ်လောက်ပြီမတတ်တာကြောင့်ပြောတယ်အောက်ဆီဂျင်ရှူရတယ်ရှိတယ်ရှူပြီးလေးရှူရတာရှိတယ်ရင်းကျက်ရှူပြီးလေးရှိတယ်လေအဆောက်ရောင်ယောဂါလက္ခဏာဟာ၃ရက်လောက်အပြားမကျတာပုံမှန်ချက်မောနေတာအစာမဝင်တာတွေဖြစ်ပေါ်တက်ပြီးအခုလိုဖြစ်ပေါ်ပါကအမြန်ဆုံးဆေးရုံဆေးကန်းတွေကိုပြသဖို့ဆရာဝန်တွေကတိုက်တွန်းထားပါတယ်။အပြည့်ပြည့်ဆိုင်ရာကလေးများရန်ပုံငွေအဖွဲ့ UNICEF ရဲ့အဆိုအရကမ္ဘာမှာတစ်နှစ်ကိုအဆောက်အအုံယောဂါကြောင့်ကလေးငယ်တွေအပါအဝင်လူပေါင်း3000နီးပါးသေဆုံးထားပြီးအဲ့ဒီထဲက3ပုံတပုံဟာလေးထုညဉ့်ညံမှုကြောင့်ဖြစ်တယ်လို့ဆိုပါတယ်။ကယားဂရီနီပြည်နယ်တဲကဆုံးရှုံးသွားတဲ့တပ်စခန်းတွေကိုပြန်လည်ရယူနိုင်ဖို့အတွက်စစ်ကောင်စီတပ်ကဂရီနီပြည်နယ်ကိုအရင်ကထပ်ပို့ပြီးတော့ပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်မှုတွေလှုပ်ဆောင်နေတယ်လို့ဂရီနီအမျိုးသားမျှကကွယ်ရေးတပ်ခင် DF ကပြောပါရယ်အပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရစူးစီးတင်ဆက်ထားပါရယ်ရှင်တပ်စခန်းတွေကိုပြန်လည်ရယူဖို့အတွက်စစ်ကောင်စီတပ်ကဂရီနီပြည်နယ်ကိုလေကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေအပြင်အင်အားအလုံးအင်းနဲ့ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ KNDF ဒုစစ်ဦးစီးချုပ်မာဝီကပြောပါဗျာခုဒီမြို့တိုင်းရတိုင်းကိစ္စတွေလည်းစဖြစ်လာတဲ့ဟာတွေရှိနေပြီပေါ့လေနော်အဲ့ဒီအတွက်ကြောင့်မလို့ဒါသူတို့ဆုံရှုံသွားတဲ့မြေတွေသူတို့ဆုံရှုံသွားတဲ့စခန်းတွေမြို့တွေရွာတွေအတွက်ကိုဟိုပြန်လည်ရယူဖို့ရအတွက်ဒါစီမံချက်ချပြီးတော့မှပြင်းထန်နဲ့ပြန်ပြီးတော့မှလုပ်နေတယ်လို့တော့ကျွန်တော်တို့ဒါတိထားတယ်ကျွန်တော်တို့ဘက်ကလည်းတုံ့တက်ချက်တွေလည်းအဲ့လိုပဲဖြစ်တယ်ပေါ့လေနော်ဒီချက်တွေကြောင့်မလို့ဒါလည်းသူဘက်ကထိုးတဲ့ဟာကဟိုပြင်းထန်တယ်ပေါ့လေစစ်ကောင်စီတပ်ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေဟာ2023ခုနှစ်မှာပိုပြီးပြင်းထန်လာခဲ့တယ်လို့ဆိုပါတယ်လက်ရှိတိုက်ပွဲဖြစ်ပွားနေတဲ့အခြေအနေနဲ့ပတ်သက်ပြီး KNDF ဒုစစ်ဦးစီးချုပ်မာဝီကအခုလိုဆက်ပြောပါတယ်ဒီတလားတွင်မှာတော့ဒါဒီမော့ဆိုဖူဆိုကာလမာဂျီတခြားမှာဖြစ်နေတဲ့တိုက်ပွဲတွေရှိတယ်။ပြီးတော့မက်ဆက်ဖက်မှာဖြစ်နေတဲ့ဟာတွေရှိတယ်။မက်ဆက်မှာဒီထိုင်းမြန်မာနယ်စပ်တချို့မှာရှိတယ်။ဆိုတော့ဒီနေရာတွေကတော့ပြင်းထန်ဆုံးဖြစ်ပြီးတော့မှလေကြောင်းတိုက်ခိုက်တဲ့မှုတွေရောဒါလက်နက်ကြီး strike ဒီ motor strike တွေရောလုပ်နေတဲ့အခြေအနေရှိတာပေါ့လေနော်။ဆိုတော့ဘယ်နေရာကပြင်းထန်ဆုံးလဲပြောဖို့တော့ခက်ပါတယ်။ဘာဖြစ်လို့လဲဆိုတော့နေရာတိုင်းပြင်းထန်နေတဲ့အတွက်ကြောင့်မလို့ပဲပေါ့လေနော်။ဆိုတော့စစ်ကောင်စီဘက်ကတော့လုံရင်နဲ့ထိုးတယ်သူမနိုင်ဘူးဆိုရင်ဒါမှမဟုတ်သူရှေ့ဆက်ဖို့ခက်ခဲနေတယ်ဆိုရင်သူလေကြောင်းတွေအများကြီးတုံးပြီးတော့တိုက်ခိုက်တယ်။ Granny ပြင်းနယ်ကိုစစ်ကောင်စီတပ်ကတမ66တမ55စကခနှစ်စကခ78စကခ74စတဲ့ထုံထုံအင်အားတွေနဲ့အပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ပြောပါရယ်စစ်ကောင်စီတပ်ကနေဘက်မှာတိုက်ပွဲတွေဖော်ဆောင်လေးရှိပြီးညဘက်မှာတော့လေကြောင်းတိုက်ခိုက်မှုတွေကိုလှုပ်ဆောင်လေးရှိတယ်လို့ KNDF ကပြောပါရယ်စစ်အာဏာသိမ်းပြီးနောက်ဂရီနီပြည်နယ်မှာစစ်တပ်နဲ့ဂရီနီလက်နက်ကင်တော်လှန်ရေးအင်အားစုတွေကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားလာခဲ့ပြီးတော်လှန်ရေးအင်အားစုတွေကစစ်ကောင်စီတပ်ရဲ့တက်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်လာနိုင်ခဲ့ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။